အားလုံးပဲမင်္ဂလာပါခင်ဗျာကိုနဲ့တူတော်မျိုး channel လေးနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာကြတော့ကျွန်တော်ဗာပြောမလဲဆိုတော့ကျွန်တော်ဒီပြီးခဲ့တဲ့နှစ်ကပေါ့နော်ကျွန်တော်ဒီကားတိုက်ခံရတဲ့အကြောင်းလေးကိုဒီနေ့မှာကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်တို့စိတ်ပူနေကြတဲ့ကြည်ကျူတွေကအကိုမမတွေပေါ့နော်စိတ်ပူပေးတဲ့ကျေးဇူးအများကြီးတင်ပါတယ်လို့ဖြစ်စဉ်ကကြတော့ကျွန်တော်တို့ဒီအခုလိုမျိုးပေါ့နော်အခုလက်ရှိနှစ်သက်ကိုရောက်တော့မဲ့ရက်ဒီ2025နှစ်သက်ရက်လေးမှာပေါ့နော်ကျွန်တော်တို့ဒီမဲဆောက်ကိုဆင်းတယ်ပေါ့မဲဆောက်ကိုဆင်းတယ်မဲဆောက်ကိုဆင်းတဲ့ညမှာပဲကျွန်တော်တို့ကမဲဆောက်တော့မရောက်သေးဘူးပေါ့ကျွန်တော်ဒီကနေပြီးပန်ကားကနေဆိုရင်ဟိုပါ2နာရီကြော်လောက်3နာရီလောက်ပဲမောင်းရသေးတယ်ညဟိုလောက်ဖြစ်ပေါ့နော်ကျွန်တော်တို့1နာရီကြော်လောက်ဖြစ်ပြီပေါ့ကျွန်တော်စီဆိုင်လေးဝင်လိုက်တယ်စီဆိုင်ထဲမှာကားစီပါထည့်ပြီးတော့တစ်ခေါက်ပြန်မောင်းတော့ပေါ့အဲ့တော့ကျွန်တော်တို့ကအဲ့ချိန်မှာကျွန်တော်ကလည်းကျွန်တော်ရဲ့အမျိုးသမီးကိုတရားဝင်လေးဖွင့်ထားပေးတာပေါ့နော်ဟိုအန်ဒီယကင်ပေးရှင်းတဲ့တရားလေးတွေဖွင့်ထားပေးတယ်ကျွန်တော်ကလည်းဒီတစ်ဆိုင်နဲ့မောင်းလာတယ်အဲ့မောင်းလာတဲ့အချိန်မှာပဲကျွန်တော်ဒီအဲ့ဒီချိန်ကကြတော့ကျွန်တော်ည7 နာရီဆိုတော့ကားတွေကလည်းအရန်ရှင်းတယ်ကားတွေလည်းအရန်ရှင်းတော့အဲ့ရဲကကြတော့ကျွန်တော်ရဲ့ဒီနောက်ကနေပြီးတော့အချိန်တော်ပြင်းတယ်သူတိုက်လာနောက်ကနေပြီးတော့ပုံနှစ်ချက်တိုက်တော့ကျွန်တော်လုံးဝဘရိတ်တွေပါတယ်ကျွန်တော်မနှင်းပေါ့နော်သူတိုက်တဲ့အချိန်နဲ့ကျွန်တော်လိုက်သွားပြီးတော့မှကျွန်တော်ကအချိန်နည်းနည်းရော့သွားပြီဆိုတော့မှကျွန်တော်ကဘေးကိုကတ်လိုက်တာလမ်းဘေးကတ်ပြီးတော့ကျွန်တော်တို့လင်မြန်းနေအောင်လို့ကြည့်တာပေါ့နော်သူနောက်ကြည့်တယ်နောက်ကြည့်တော့သူရက်ပြီမလားသူဟိုဘယ်လိုကားပေါ်ကနေရှင်းလာပြီးတော့ကျွန်တော်တို့ရှင်းမလားပေါ့အဲ့လိုမျိုးကျွန်တော်တို့ကစောင့်ကြည့်နေတော့ तू ကမစင်းလာဘူးဗျမစင်းလာမနဲ့ तू ကထပ်ပြီးတော့မောင်းပြီးတော့အဲ့ဒီ तू ကကျွန်တော်တို့တိုက်လာတဲ့အချိန်နဲ့ तू ရဲ့လက်ကင်ကပြောမယ်ဆိုရင်တော့ဟိုပါပေါ့မဖြောက်တော့ तू ကရုပ်တရက်ပေါ့နော်သူမောင်းပြီးတော့မြောင်းလေးကိုကြပြီးတော့ဓာမီတာကိုဝင်တိုက်ပြလိုက်တာဓာမီတာကိုဝင်တိုက်ပြလိုက်တော့ तू ကအဲ့ဒီမှာရပ်သွားတာဓာမီတာတိုက်ပြီးတော့ तू ကမပြီးသေးဘူးထပ်ပြီးတော့ तू ကနောက်ပြန်ဆုပ်ပြီးတော့ तू ပြန်မောင်းမယ်ပေါ့နော်အဲ့ဒါကျွန်တော်ကားပေါ်ကနေဆင်းပြီးတော့ကျွန်တော်ဆင်းပြေးပြီးတော့သူ့စီကိုတွားအစားတော့မျိုးသမီးကတော့ကျွန်တော်တားတယ်ပေါ့နော်သူ့စီကိုမတွားနဲ့ခဏနေကြရင် तू ကဟိုဘယ်လိုပြောမလဲမူးနေတယ်ပြီးတော့ဆင်းရင်ဟိုဘယ်လိုပြောရုပ်တရက်ဖြစ်နေဆိုတော့လေအဲ့လိုမျိုးကိုယ်ပါရောပါရေးပါတိုက်ပါမှာကြောက်တော့မိမကတော့စိတ်ပူတယ်ပေါ့နော်ကျွန်တော်လည်းသူ့ကိုလည်းစိတ်ပူတာလည်းတစ်ဖက်ပေါ့ကိုကတိုက်ခံရတယ်လို့ဒါပေမဲ့ကိုယ်တိုက်ပေါ်လိုက်လို့ကိုကပြန်ပြီးစိတ်ပူနေတယ်အဲ့လိုမျိုးသူ့မှာလည်းတိုက်တာကိုယ်လည်းတိုက်ရတယ်ဓမီတိုင်းလည်းဝင်ကျုံတာတော့ကားရတယ်ရစရာမရှိတော့အဲ့တော့ကျွန်တော်သူ့ပြီးပြီးတော့ကျွန်တော်လိုက်မေးတယ်ကိုမမောင်းပြီးနေတော့ပေါ့နော်ဒီမှာပဲရက်လိုက်တော့ဟိုမှာဖြစ်တာလေဟိုရဲမူးနေတာလားအိမ်ငိုက်တာလားသူကတော့ကျွန်တော်ပြောတော့အိမ်ငိုက်တယ်လို့ပဲပြောတယ်ပေါ့နော်အိမ်ငိုက်တယ်လို့ပဲပြောဆိုတော့โอเคအဲ့နဲ့ပြီးသွားတယ်အဲ့နဲ့သူ့ဘက်ကကျွန်တော်မေးတယ်ပေါ့ဘယ်လိုလဲအရှင်ပြေးရလားဘယ်သွားမလို့လဲဘာညာကျွန်တော်ပြောကျွန်တော်ချင်းမှsorry ကျွန်တော်မဲဆောက်ကိုသွားမလို့ပေါ့ကျွန်တော်မဲဆောက်ကိုသွားမလို့ဆိုပြီးတော့ကျွန်တော်ပြောအဲ့နဲ့သူအာမခံတွေကိုသူဖုံးဆက်တယ်သူအာမခံတွေပေါ့နော်သူအာမခံကုမ္ပဏီကိုသူဖုံးဆက်တယ်ပြီးတော့ရှင်ရင်သူကက်ရှေးကားတွေသူဖုံးဆက်ဖုံးဆက်ပြီးတော့သူကလစ်သွားတယ်ဘလို့ပျောက်သွားမှလည်းမသိဘူးကျွန်တော်လည်းသူ့ကိုရှာမတွေ့တော့သူကားတော့ထားခဲ့တယ်သူဖုံးပြောပြီးတော့လမ်းချောက်ပြီးတော့သူတွားလိုက်ရဗျာအဲ့တော့ကျွန်တော်တို့လည်းစောင့်နေတော့သူကားနာမှာစောင့်နေခဏနေတော့ရေဘုတ်ကားတွေပါလာတော့ရေဘုတ်ကားဆရာမရဲ့မေးတယ်အကိုရလည်းသူမေးတယ်ပေါ့နော်ငါတို့ဘယ်လိုနေသေးလဲအသက်သားလားဘယ်လိုလဲပေါ့အဲ့တော့သူတိုက်ရတဲ့အချိန်လဲဆိုတော့ကျွန်တော်လင်မြန်းနေတော့ခေါင်းလေးရမ်းမူးနေဗျာခေါင်းလေးရမ်းမူးနေတော့အဲ့ဒါဆေးရုံကလည်းလိုက်ပါမယ်ပေါ့အဲ့ဒါလိုက်သွားတော့ဖြစ်ချင်တော့ကျွန်တော်လည်းမကြီးရပေါ့နော်ကိုလည်းဒီလိုမျိုးတွေ့ကြုံတခါမှလည်းမကြုံဘူးဗျာဒီလိုကားလည်းမတိုက်နိုင်ရဘူးဆိုတော့သူတို့မေးတယ်ကျွန်တော်တို့ဘာယူရမလဲပေါ့နော်ကားထဲမှာဘာတွေယူရမလဲရေးကြီးတဲ့ဟာတွေသူကရတယ်အရေးကြီးတဲ့ဟာတွေအကုန်လုံးယူသွားတော့ဖြစ်ချင်တော့ကျွန်တော်ကလည်းအရေးကြီးတဲ့ဟာယူသွားဆိုကျွန်တော်ကားတော်တွေယူရတယ်ကျွန်တော်တို့ဒီပတ်စံအဲ့ဒီဘာတွေပေါ့အဲ့လိုမျိုးယူသွားတာဗျာယူတော့ကားကြတော့လောမချခဲ့ဘူးဒါပေမဲ့ကားတော့ကြတော့ကျွန်တော်ယူသွားတယ်ယူသွားကြတော့ဟိုရောက်တော့ကျွန်တော်ဆေးရုံရောက်တော့ဆေးရုံကိုရဲတွေလိုက်လာတာပေါ့နော်ရဲတွေလိုက်လာပြီးတော့ကျွန်တော်တို့ဒီကျွန်တော်မောင်းသမားဆိုတော့ကျွန်တော်လက်စစ်တာပေါ့နော်အရင်တောက်မတော့ပေါ့သူအက်ကိုဟော်တွေပါမှုတ်ခံတယ်ဗျာဆက်နေမှုတ်ခံပြီးတော့ကျွန်တော်ဘာမှမတောက်တော့ဆိုတော့ကျွန်တော်တို့ဒီဆေးဘွားကရှင်းတဲ့ချိန်ပေါ့ဆေးဘွားရှင်းတဲ့ချိန်ဖြစ်ကျင်တော့ပတ်စံအိတ်ထဲမှာလည်းပတ်စံ
တပြားမှမပါလာအဲ့လိုတော့အတွေ့အကြုံလေးတွေကတော့ပတ်စံတပြားမှမပါလာဘူးလက်ထက်မှာပတ်စံကြီးကတော့ပါလာတယ်ပြီးတော့လက်ထက်မှာလည်းဒီဆန္ဒကျွန်တော်တို့ကားမတိုက်ခံရတဲ့ချိန်ပေါ့ကားမတိုက်ခံရတဲ့ချိန်ကျွန်တော်တို့ကားစီထက်လိုက်တာကားစီဖို့ထက်လိုက်တာပတ်စံကုန်သွားပြီဆေးဖို့ရှင်းဖို့ပတ်စံမရှိတော့ဘူးအားလည်းမရတော့ဆိုတော့ကျွန်တော်တို့ကဒီရဲမေကိုပေါ့နော်ရဲမေကိုကျွန်တော်ကူညီတောင်းတာအမှန်မှာပတ်စံပါလာပေါ့နော်ပတ်စံပါကျွန်တော်ခဏတစ်ဖြုတ်လောက်ပတ်စံရှင်းလာပြီပေါ့နော်ပြောလို့ရှိရင်ကျွန်တော်တို့စခန်းရောက်လို့ရှိရင်ဒီအမှုကိစ္စတွေအကုန်လုံးပြီးသွားရှိကျွန်တော်ပြန်ပေးမှာပေါ့ဆေးဘွားကလည်းအဲ့လောက်ကြီးလည်းမပြီးတော့အမှန်တော့ဘယ်လောက်50လား80လားအဲ့လောက်ပဲပေးရတယ်ဗျာကျွန်တော်မှအဲ့လက်ထဲမှာအဲ့လောက်ကိုတပြားမှမပါလာအဲ့နဲ့ကျွန်တော်စခန်းရောက်တော့ဟိုရှာဒီရှာနဲ့ကျွန်တော်တို့ပတ်စံ50လား80လားမသိထွက်လာတယ်ကွက်တိပေါ့နော်အဲ့ဒါကျွန်တော်ရဲမေကိုပေးလိုက်တယ်ရဲမေပေးလိုက်ပြီးတော့ကျွန်တော်ရဲစခန်းမှာထိုင်ဆောက်ရတယ်ထိုင်ဆောက်ရသူတို့ဟာပေါ့နော်ကျွန်တော်ဒီသူတို့အာမခံကုမ္ပဏီကသူတို့လာတယ်အာမခံကုမ္ပဏီကလာပြီးတော့သူတို့ကားမှာဘာတွေဖြစ်သွားသူမှတ်ချက်လိုက်ရေးတာပေါ့နော်ကားမှာဖြစ်သွားတဲ့ဟာတွေသူတို့ပြန်ပြင်ပေးဖို့အတွက်ပေါ့နော်ကျွန်တော်တို့လက်မှတ်တယ်မှတ်ပြီးနေရဲစခန်းမှာသူတို့ကျွန်တော်ဒီလက်မှတ်တွေဘာတွေထိုးအဲ့ဒီရဲရကြတော့သူဟာဘယ်လိုပြောမလဲဆိုတော့သူကအရက်ကိုဘယ်လိုပြောကျွန်တော်တို့ဒီအစ်စ်မခံဘူးဗျာသူတို့ရဲချင်းချင်းဆိုတော့ညှိလိုက်တာပေါ့အဲ့လိုမျိုးသူစခန်းမိုးကျတော့သူ့ကိုတန်ငွေ1000ခွဲပေါ့နော်1000ခွဲပတ်1000ခွဲဆောင်ခိုင်းတယ်ပြီးတော့ရှင်ကျွန်တော်တို့ကားကိုစခန်းကိုတည်ဆောင်လာက3500ပတ်အဲ့ဒါလည်းသူ့ကိုပေးခိုင်းတယ်ပေါ့နော်သူကမှားဆိုကျွန်တော်တို့အကုန်လုံးတောင်းဝင်ယူခိုင်းတယ်ပေါ့နော်အမှန်ဆိုရင်တော့ကျွန်တော်တို့ပဲပြန်ပြီးတရားဆွဲမယ်ဆိုရင်ဆွဲလို့ရတယ်ပေါ့နော်ဒါသူကဒီလိုပြောမှဆိုသူကအစိုးရရဲတယောက်လည်းဖြစ်တယ်ပေါ်စင်သူကအရဲသေးစားလည်းတောက်စားတာသူ့မှာအမှုကပို့ပြီးကြီးကြပါတော့ကျွန်တော်လူသားချင်းကိုချင်းစားတဲ့နေနဲ့ကျွန်တော်တို့ကအမှုတွေပါလည်းမလုပ်ခဲ့ဘူးသူဘယ်လိုပြောမလဲဆိုတော့ကိုမှဖြစ်သွားတဲ့ဟာတွေကိုပဲဒီတောင်းယူပေးရတဲ့တင်ပဲကျွန်တော်တို့ကလည်းပြောလို့ဂျင်းနဲ့တယ်ပေါ့နော်ဒီကတော့ပစ္စည်းကကြတော့ဗျာကျွန်တော်တို့ပြန်ပြီးတော့ပြင်လို့ရတယ်ဗျာလူကကြတော့ဟာလားအဲ့လိုမျိုးလူသားချင်းကိုချင်းစားတဲ့နေနဲ့ကျွန်တော်တို့ကအမှုတွေပါလည်းမလုပ်လိုက်ကြည်ပေးလိုက်ပေါ့နော်အဲ့လိုသူဒီရဲရဲ့မိန်းမလည်းလိုက်လာတာပေါ့စခန်းလိုက်လာတော့ကျွန်တော်မျိုးသမီးကိုတွေ့တော့ဖက်ပြီးတော့ငိုတယ်ပေါ့နော်သူမှလည်းကလေးငယ်လေးပဲရှိသေးတယ်ပေါ့အဲ့လိုမျိုးအမှန်ဆိုရင်သူကလည်းဂျူဒီပြီးတော့ပြန်လာတော့သူတို့အိမ်နာလည်းရောက်ခါနီးတော့မှာပေါ့နော်အိမ်နာရောက်ခါနီးမှာဖြစ်သွားတယ်အဲ့လိုမျိုးကျွန်တော်တို့လည်းကန်ကောင်းတာပေါ့နော်ကျွန်တော်တို့ကားနဲ့စီတိုက်ပြီးသွားတော့မှကားတွေလည်းဟိုကျဲလာကြတယ်ကားတွေဆက်မပြတ်ပဲကုန်ကားတွေတွဲကားတွေနှစ်တွဲကြီးအဲ့လိုမျိုးကုန်ကားတွေဆက်မပြတ်လာကြတာကျွန်တော်တို့မစီတိုက်ပြီးသွားတော့ပေါ့အဲ့လိုပြီးတော့အဲ့ဒီနေ့ကကျွန်တော်တို့ကမှတ်တရတွေတော့အများကြီးရှိရပါတော့ကျွန်တော်တို့တိုက်တဲ့ညမှာပဲမနေ့ပိုင်းရောက်တော့ကျွန်တော်ရဲ့ဒီရောက်ခမပေါ့နော်ကျွန်တော်ရောက်ခမမြန်မာပြည်မှာဆုံးသွားပါတယ်ဒါကြောင့်မို့ကျွန်တော်ပြောတာပေါ့နော်အဲ့ဒီနေ့ကကျွန်တော်ဘယ်လိုမှမေးလို့မရဘူးဆိုတာပေါ့နော်ကျွန်တော် YouTube မှာမတင်ဖြစ်တာပဲရှိတယ်ပေါ့နော်အဲဆိုတော့YouTube တဲ့လူတွေစိတ်ပူမှကြောက်လို့ကျွန်တော်ဒီတခြားကိုတည်တဲ့လူတွေဒါစိတ်ပူမှကြောက်လို့ပေါ့နော်ကျွန်တော်တို့ Facebook ပေါ်လည်းမတင်ခဲ့ဘူး YouTube ပေါ်လည်းမတင်ခဲ့တော့ကျွန်တော်နောက်ပိုင်းမှာ TikTok တွေYouTube တွေမှာကျွန်တော်တင်လာတာပေါ့နော်မှတ်တရရတော့အများကြီးဖြစ်သွားတာပေါ့နော်အဲတော့ကျွန်တော်ရောက်ခမားကြတော့လေဒီသူ့ရဲ့ကျမ်းမာရေးနောက်ဆုံးအသေးအံဖြစ်နေတဲ့ချိန်ပေါ့နော်ကျွန်တော်တို့ကလည်းaccident ဖြစ်သွားတဲ့နေ့မှာပဲပေါ့နော်မနေ့ပိုင်းရောက်တော့ကျွန်တော်တို့ရောက်ခမားလည်းဆုံးသွားပါတယ်တွေ့ကြုံတကူတော့ရလိုက်တယ်ပေါ့နော်ကျွန်တော်လည်းတခါမှအဲ့လိုမျိုးဘယ်လိုပြောမလဲကြုံဘူးပေါ့ဗျာအဲ့လိုကိုယ်လာတိုက်မယ်လို့လည်းမထင်ကြဘူးကိုယ့်ဘက်ကမှန်နေပြီမဲ့လည်းဖြစ်ချိန်တာတော့ကျွန်တော်တို့ကရှောင်လဲလို့မရဘူးပေါ့နော်အဲ့တော့ကျတော့ကျွန်တော်တို့ဒီစီထောင်လေးကိုမမွေးဖြစ်သေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့စီထောင်လေးမမွေးဖြစ်သေးဘူးစီထောင်လေးကိုမွေးဖြစ်တော့ကျွန်တော်တို့2လပိုင်း3လပိုင်းလား2လပိုင်းလားဒီကျွန်တော် YouTube မှာပြန်ပြီးကြည့်မှရအောင်ပေါ့နော်ကျွန်တော်အချိန်မမှတ်မိတော့အဲ့ကျွန်တော်ဒီရင်တိုက်မှုဖြစ်ပြီးသွားတော့ကျွန်တော်တူမလေးမင်္ဂလာဆောင်ကျွန်တော်တူမလေးမင်္ဂလာဆောင်တွားတဲ့နေ့မှာပေါ့ကျွန်တော်ရောက်ခါသူကြောင်လေးလို့ရှင်တယ်ကြောင်လေးမွေးရှင်တယ်ဆိုတော့လိုက်ရှာပိုင်ရှင်ကလည်းသူဒီမှာကြောင်လေးရှိတယ်ပေါ့တကယ်လို့မွေးရှင်တယ်ဆိုရင်လည်းသူ့မှာလည်းကြောင်လေးကလည်းအရန်များတယ်လေကြောင်လေးကအရန်များတော့သူလည်းဘယ်လိုအချိန်မပေးနိုင်ဘူးဆိုတော့အဲ့လိုပေါ့နော်ကျွန်တော်တို့ကလည်းအရန်မွေးရှင်တော့လဲဆောင်အနေနဲ့
ထည့်ပေးလိုက်ပေါ့နော်သူလည်းဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့လည်းဒီကလေးလေးကိုအဆုံးထိစောင့်ရှောက်မယ်ဆိုတော့စိတ်နဲ့သူကိုလည်းတီးလို့ဖြစ်မှာပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ဒီကျွန်တော်တို့ဒီစီထောင်လေးကိုအဲ့ဒီနေ့ကနေပြီးကျွန်တော်တို့တူမလေးမင်္ဂလာဆောင်ပေါ့နော်အဲ့ဒီနေ့ကနေစပြီးတော့ကျွန်တော်တို့ကစီထောင်လေးကိုမွေးဖြစ်သွားတာပါအဲ့ကျွန်တော်တို့ accident ဖြစ်တဲ့ချိန်ပေါ့နော်ကားတိုက်ရတဲ့ချိန်တော့ကျွန်တော်စီထောင်လေးကျွန်တော်တို့မမွေးဖြစ်နေပါဘူးအဲ့ဒါလေးကိုကျွန်တော်တခါတည်းထည့်ပြောလိုက်တာပေါ့နော်စီထောင်လေးပါဝလားစီထောင်လေးပါတခုခုဖြစ်သွားလားဆိုပြီးတော့ကျွန်တော်ဗီဒီယိုထဲမှာစိတ်ဝင်နေကြတဲ့ YouTube တွေကကိုမမလေးပေါ့နော်အဲ့တော့ကျွန်တော်စီတောင်လေးမပါပါသေးပါဘူးလို့နော်မပါသေးပါဘူးစီတောင်လေးကကျွန်တော်တို့ဒီရင်တိုင်းမှုဖြစ်ပြီးတော့မှကျွန်တော်တို့2လ3လနေလောက်မှကျွန်တော်တို့ဒီမင်္ဂလာဆောင်တွိုင်းနဲ့ကျောက်တူမလေးမင်္ဂလာဆောင်တွိုင်းနဲ့မွေးဖြစ်သွားတာပါဆိုတော့ဒီနိုင်ငံမှာတော့တခုတော့ကောင်းတာတော့ကိုယ့်ဘက်ကဘယ်လိုပြောမလဲကိုယ့်ဘက်ကအကုန်လုံးမှန်မှန်ကန်ကန်ရှိနေတော့သူတို့လည်းဘာမှလုပ်လို့မရပါဘူးเนาะတရားဥပဒေတိုင်းပဲတွားတယ်ပေါ့เนาะအဲ့တခုတော့ကောင်းပါတယ်ကျွန်တော်ခုဆိုရင်တော့အကုန်လုံးပြီးသွားပြီเนาะအတွေ့အကြုံလည်းအများကြီးရပါတယ်ကုန်ကြမ်းစက်အကုန်လုံးပေါ့เนาะသူတို့ပြင်ပေးတယ်အကုန်လုံးဖြစ်သွားတဲ့နေရာတွေသူတို့တိုက်သွားတဲ့နေရာတွေကျွန်တော်တို့အကုန်လုံးသူတို့ပြန်ရောက်ပေးပါတယ်ခင်ဗျာကဲကျွန်တော်စိတ်ပူနေကြတဲ့ကိုမမတွေကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်နောက်ဗီဒီယိုမှာကျွန်တော်ပြန်လည်ဆုံတွေ့ကြမှာခင်ဗျနောက်ပိုင်းကျရင်လည်းကျွန်တော်ဒီ YouTube နဲ့ပတ်သက်တဲ့ဟာလေးတွေကိုကျွန်တော်ပြောပြပေးပါမယ်ပေါ့နော်ကျွန်တော်မျှဝေပေးပါမယ်ပေါ့နော်တကယ် YouTube ကိုစိတ်ဝင်စားတဲ့ဒီကွန်မန့်နံပါတ်တွေရှိရင်လည်းမေးမြန်းလို့ရပါတယ်နောက်ပိုင်းကျရင်ကျွန်တော်ပြောပြပေးပါမယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းဒီ subscribe လေးလုပ်ပေးပါဦးလို့နော်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးပါcomment တွေကတော့မေးချင်လည်းရပါတယ် like တွေလည်းမပေးချင်လည်းရပါတယ်ခင်ဗျအဲ့တော့ကျွန်တော်ကိုခင်နေချစ်တယ်ဆိုရင်တော့ subscribe လေးနှိပ်ပြီးတော့အားပေးခဲ့ပါအောင်လို့ပြောကြရင်းနဲ့ပဲညီကုန်းချုပ်ပါတယ်ခင်ဗျာ bye bye